တရင်ပသက်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ဂျီဆက်သတင်းချန်နယ်မှာဒီကနေ့နောက်ဆုံးရသတင်းများကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်သတင်းတက်ဆက်မှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့သတင်းတက်ဆက်မှုလေးကိုအဆုံးထိကြည့်ရှုနားဆင်ပေးဖို့မြေတားရက်ခံအပ်ပါတယ်ခင်ဗျာအခုတကပထမအဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့သတင်းကတော့ရမဲတင်မတ်တဲ့လေးချင်းရဲ့အကြောင်းကအကြောင်းရဲမှုကြီးမျိုးတန်းကျော်ရဲ့ကာမားလိမ့်လည်မှုနဲ့အာဓမပြုခြင်းမှုတင်းနံပေါက်ကြားမှုမှာတင်းနန်းသူရဲမေအားလုံးရဲ့ဖုန်းများအားလုံးကိုစစ်ဆေးရန်တောင်းယူနေတဲ့သတင်းကိုတင်ဆက်ပေးခြင်းပါတယ်မန္တလေးတိုင်းရမဲတင်မြို့နယ်အမတ်တဲ့ရဲလေးချင်းရဲ့တင်းနန်းကျောင်းကအကြောင်းရဲမှုကြီးမျိုးတန်းကျော်ကတင်းနန်းသူရဲမေတချို့ပေါ်ကာမားလိမ့်လည်မှုနဲ့အာဓမပြုခြင်းမှုအကြောင်းရန်ကုန်ခေတ်သစ်မီဒီယာကသတင်းဖော်ပြခဲ့ရမှာအဆိုပါသတင်းပေါက်ကြားမှုတွေတင်းနန်းသူရဲမေအားလုံးရဲ့မိုဘိုင်းဖုန်းများအားလုံးကိုရဲမှုကြီးဦးစီးတဲ့အဖွဲ့ကစစ်ဆေးရန်တောင်းယူနေတယ်လို့သိရှိရပါတယ်ခေတ်သစ်မီဒီယာကရမဲတင်မတ်တဲ့ရဲလေးချင်းရဲ့အကြောင်းရဲမှုကြီးမျိုးတန်းကျော်ကတင်းနန်းသူရဲမေတချို့ကိုကာမားလိမ့်လည်မှုနဲ့အာဓမပြုခြင်းမှုများဖြစ်ပွားနေတော့လဲတိုင်ကြားမှုလုံးမရဖြစ်နေကြောင်းဧပြီလ19ရက်နေ့မှာသတင်းဖော်ပြခဲ့ခြင်းဖြစ်ပါတယ်ကျောင်းကြီးကရဲမေတွေကိုကာမားလိမ့်လဲတာကတယောက်တည်းမဟုတ်ဘူးရဲမေတွေများတယ်ပြုကျင့်ခံရတာအဲ့ဒီကိစ္စတက်လာတာနဲ့ပတ်သက်ပြီးဒီနေ့ចောင်းကြီးမျိုးတန်းကျော်ကတင်းနန်းចောင်းတွင်တိုင်ကြားသူရှိတယ်ဆိုပြီးတင်းနန်းသူရဲမေတွေနဲ့ចောင်းမှာရှိတဲ့တပ်ဖွဲ့ဝင်တွေအားလုံးရဲ့မိုဘိုင်းဖုန်းတွေကိုလော့ဖြေပြီးတော့ចောင်းយုံငန်းကိုအတင်းကျပ်လာအပ်ခိုင်းနေပါတယ်။အဲ့ဒါကလုံးဝမတရားလုပ်နေတာပါ။သူ့မှာဒီလိုစစ်ဆေးပိုင်ခွင့်လည်းမရှိပါဘူးလို့ရဲတရင်မှတ်တဲ့ရဲလေးချင်းရဲ့ចောင်းမှာသတင်းရှင်းမြစ်ကရန်ကုန်ခေတ်သစ်မီဒီယာကိုပြောဆိုပါတယ်။ရမဲတဲမှတ်တဲ့ရဲတင်နန်းចောင်းဟာအဓိကအပြင်ရဲမေများကိုတင်းနန်းပို့ချနေရမှာနိုင်ငံတော်မှာတင်းနန်းသူရဲမေများလာရောက်တင်းနန်းတက်ရကြောင်း။ရာရှိမဟုတ်တဲ့ခြားစင်ရဲမေများတင်းနန်းတက်စဉ်တွင်ရဲမှုကြီးမျိုးတန်းကျော်နဲ့ကိုရေးရရှိရဲအုပ်တို့ကရုပ်ရည်ပြပြပြခန္ဓာကိုယ်ချိုးစားကောင်းမွန်တဲ့ရဲမေတို့ကိုရုံးငန်းကိုခေါ်ဆောင်ပြီးတော့မိသားစုကိုစောင့်ရှောက်ပေးမှဖြစ်ကြောင်းရာတို့တို့နဲ့နေရာကောင်းရရှိအောင်စောင့်ရှောက်ပေးမှလို့ပြောဆိုကြောင်းအဲနောက်ခေါင်းရိုက်သွားချိန်နဲ့ပြည်ပခရီးစဉ်များတွင်အစိုးရရဲမေတို့ကိုခေါ်ဆောင်သွားပြီးတော့ကာမလိန်လည်မှုနဲ့အာဓမပြုခြင်းမှုတွေလှုံ့ဆော်ခဲ့ခြင်းဖြစ်တယ်လို့ရဲတရင်ချင်းမြစ်ကပြောဆိုပါတယ်အခုကြောင်းထဲမှာဖြစ်နေတာကဥပဒေထက်ကျော်လွန်ပြီးဖြစ်နေတာပါရဲမှုကြီးလုပ်ပြီးဥပဒေကိုမျက်ွယ်ပြုပြီးကာမလိန်လည်ပါတယ်အခုတကကြောင်းဝင်းတို့မှရှိတဲ့တပ်ဖွဲ့ဝင်တွေရဲ့ဖုန်းတွေကိုလော့ဖြုတ်ခိုင်းပြီးတော့သူစစ်မဲ့ဆိုတာကအမိန်အနာလွဲသုံးစားလုပ်တာပါလို့ရဲတရင်ချင်းမြစ်ကပြောဆိုပါတယ်စစ်တပ်ကတို့ကြောင်းစင်ဆေးရရှိဘွားမှာရဲတပ်ဖွဲ့ဘက်ကိုရဲရရှိကြီးဖြစ်အသွင်ပြောင်းလာခဲ့တဲ့ရဲမှုကြီးမျိုးတန်းကျော်ဟာ AR တိုင်းဒုတိယတိုင်းရဲတပ်ဖွဲ့မှူးဖြစ်တာဝန်ထမ်းဆောင်ခဲ့ရမှာအာဏာသိမ်းမှုမတိုင်ခင်2019နှစ်နှစ်ကုန်ပိုင်းမှာရမဲတင်းမြို့အမှတ်1ရဲလေးချင်းရဲ့တင်းနန်းကျောင်းမှာကျောင်းဦးကြီးဖြစ်ကန့်အပ်ခံခဲ့ရခြင်းဖြစ်ကြောင်းသိရှိရပါတယ်ဆက်လက်ပြီးထပ်မံတင်ဆက်ပေးခြင်းတဲ့တရင်ကတော့စကောက်စီကြောင့်အန်ရဲကြုံနေရတဲ့မြန်မာနိုင်ငံသားများကိုနိုင်ငံရေးခေါ်လုံခွင့်ပြုရန်ထိုင်းသိပညာရှင်တပ်ပညာရှင်69ဦးကထိုင်းဆိုရထံတင်ပြတောင်းဆိုတဲ့တရင်ကိုတင်ဆက်ပေးကြပါတယ်ထိုင်းဆိုရအနေနဲ့မြန်မာချမ်းဘက်စစ်တပ်ရဲ့ဖိစီးနှိပ်စက်မှုညှဉ်းပန်းမှုနဲ့စစ်မှုထမ်းစစ်ခိုင်းခြင်းအန်ရဲကြုံနေရတဲ့ထိုင်းရောက်မြန်မာနိုင်ငံသားများကိုပညာရေးသို့မဟုတ်လုံခြုံရေးများတတန်းကုံဆုံးပါကမြန်မာနိုင်ငံသို့ပြန်မပို့ပဲနိုင်ငံရေးခေါ်လုံခွင့်ပေးရန်ထိုင်းသိပညာရှင်နဲ့တပ်ပညာရှင်69ဦးကထိုင်းဆိုရထံကိုအိတ်ဖွင့်ပေးစာပေးပို့တောင်းဆိုလိုက်ကြပါတယ်2024ခုနှစ်ဖေဖော်ဝါရီလ10ရက်နေ့မှာစကောက်စီကစစ်မှုမထမ်းမနေရဥပဒေကိုတက်သွင်းလိုက်ကြောင်းအသက်18နှစ်နဲ့35နှစ်ကြားအမျိုးသားများနဲ့အသက်18နှစ်မှ28နှစ်ကြားအမျိုးသမီးများကိုအနည်းဆုံး2နှစ်စစ်မှုထမ်းစစ်ရန်တတ်မှတ်ခဲ့ပြီးတော့ပညာရှင်များတို့အသက်ကန့်သက်ချက်ကိုအမျိုးသားများတို့45နှစ်အမျိုးသမီးများတို့35နှစ်ထိတိုးမြှင့်ထားခဲ့ကြောင်းထို့ကြောင့်မြန်မာလူငယ်များနဲ့၎င်းတို့မိသားစုများရဲ့အသက်ဘဝများတို့စိုးရင်စရာဖြစ်နေကြောင်းထိုင်းဆိုရတို့အိတ်ပွင့်ပေးစာမှာပါရှိပါတယ်။ဒါအပြင်နှစ်တကူတကြံပြီးအေပီလာနောက်ပိုင်းမှာစစ်မှုထမ်းဥပဒေစတင်မယ်လို့စကောက်စီတာဝန်ရှိသူတွေကကြေညာခဲ့ပေမဲ့အိမ်နောက်စုစည်းရင်းစစ်ဆေးမှုနဲ့စစ်မှုထမ်းစင်ခေါ်မှုတွေကိုဖေဖော်ဝါရီလမှစပြီးစတင်ခဲ့ကြောင်းစစ်မှုထမ်းဥပဒေမှာအကျုံးဝင်တဲ့မြန်မာနိုင်ငံသားအများပြားဟာမြန်မာနိုင်ငံမှာထွက်ခွာခြင်းသို့မဟုတ်စစ်တပ်ကထိန်းချုပ်ခြင်းမရှိတဲ့လွတ်မြောက်ဒေသများသို့ထွက်ပြေးခြင်းများလှုံ့ဆော်ခဲ့ရပြီးတော့ပညာရေးအလုံးနဲ့ခီးသွွားပိစာများနဲ့ထိုင်းနိုင်ငံမှာခိုးလုံရန်ကြိုးပမ်းကြကြောင်းသိရှိရပါတယ်ထိုင်းတက္ကသိုလ်များမှရှိတဲ့ကျောင်းသားထောင်ပေါင်းများစွာအပါအဝင်ထိုင်းနိုင်ငံမှာနေထိုင်လျက်ရှိတဲ့မြန်မာနိုင်ငံသားများဟာ၎င်းတို့ရဲ့လုံခြုံရေးအတွက်လွန်စွာစိုးရိမ်နေကြရပြီးတော့အခြေအနေပြောင်းလဲခြင်းမရှိပါကအများစုဟာမြန်မာနိုင်ငံသို့မပြောင်းလို့ကြကြောင်းတို့ရမှာ၎င်းတို့ရဲ့ပညာရေးသို့မဟုတ်လုံပိစာများတက်တန်းကုန်ဆုံးပါကအထောက်ထားမဲ့တရားမဝင်ဘဝကိုရောက်ရှိမဲ့အခြေအနေရှိနေကြောင်းသိရပါတယ်။ထိုင်းဆိုရအနေနဲ့လုံခြုံရေးစိုးရိမ်ရတဲ့မြန်မာနိုင်ငံသားများကိုပညာရေးသို့မဟုတ်လုံပိစာများတက်တန်းကုန်ဆုံးပါကပြန်မပို့ဘဲနဲ့နိုင်ငံရေးခေါ်လုံသူများအနေနဲ့လက်ခံဖို့တောင်းဆိုကြောင်းအိတ်ဖွင့်ပေးစာမှာပါရှိပါတယ်။ထိုင်းဆိုရအနေနဲ့စစ်မှုထမ်းစစ်ခိုင်းခြင်းခံရနိုင်တဲ့မြန်မာနိုင်ငံသားများကိုထိုင်းနိုင်ငံတွင်းမှာယာယီနေထိုင်ခွင့်ပြုတင်ကြောင်းထိုင်းဆိုရအနေနဲ့ဘွယ်ယူရန်ရှိနေတဲ့မြန်မာကျောင်းသားများအတွက်ဗီဇာတက်တန်းတိုးပေးတင်ပြီးထိုကဲ့သို့လုံဆောင်ပေးခြင်းအကျိုးဆက်အနေနဲ့ကျောင်းသားတွေဟာထိုင်းနိုင်ငံမှာဘေးကင်းလုံခြုံစွာနေထိုင်နိုင်မှာဖြစ်ကြောင်းလည်းထိုင်းပညာရှင်များကအကြံပြုထားပါတယ်။ဒါအပြင်ထိုင်းဆိုရအနေနဲ့ကျောင်းသားများကို၎င်းတို့ရဲ့နိုင်ငံသို့ပြန်ရန်မလိုအပ်ဘဲ၎င်းတို့ရဲ့ဗီဇာများကိုအလုပ်သို့မဟုတ်လေးလာရေးဗီဇာများဖြင့်ပြောင်းလဲပေးနိုင်ရန်ဖြစ်ပေါ်နေတဲ့အခြေအနေများကိုထည့်သွင်းစဉ်းစားသင့်ပြီးတော့မြန်မာကျောင်းသားများကိုပညာသင်စင်ကာလာတွင်အလုပ်လုပ်ကြရန်ခွင့်ပြုပေးတဲ့ကြောင်းထိုင်းပညာရှင်များကအကြံပေးပါတယ်။ထိုင်းနိုင်ငံမှာပညာရေးဆိုင်ရာ UH များတို့လာရောက်သူများတို့ဗီဇာလုပ်ငန်းစဉ်များကိုလွယ်ကူချောမွေ့စေရန်ဆောင်ရွက်ပေးတင်ပြီးလူကိုယ်တိုင်ဗီဇာလျှောက်ထားနိုင်ခြင်းမရှိတဲ့ပြည်ပကဖြစ်ပွားရာဒေသများမှမြန်မာနိုင်ငံသားများတို့လုပ်ငန်းပုံမမြန်ဆန်စနစ်တကျနဲ့ပုံမလုံခြုံစေရန်အတွက် online ဗီဇာလျှောက်ထားခြင်းကိုထည့်သွင်းစဉ်းစားတင်ကြောင်းကြံပြုတ်ထားပါတယ်။ဒါ့အပြင်မြန်မာနိုင်ငံမှာကျောင်းသားများကိုလက်ခံထားတဲ့စိတ်မြင့်ပညာရေးဖွဲ့စည်းများဒို့မဟုတ်တမွေးဝမ်းကျောင်းတင်နန်းများအနေနဲ့၎င်းတို့ဆက်လက်ပညာသင်ကြားနိုင်ရေးနဲ့ထိုင်းနိုင်ငံမှာရှိတဲ့စိတ်မြင့်ပညာရေးကျောင်းများမှာဘွယ်
ွယ်ရနိုင်ရေးကူညီပေးရန်မြန်မာနိုင်ငံမှာရှိတဲ့ပညာရေးအကြောင်းများမှပညာရေးမှတ်တမ်းလွှဲပြောင်းမှုလုပ်ငန်းစဉ်ကိုပိုမိုပြောင်းလဲပြင်လဲဖြည့်ရေးစဉ်းစားတင်ကြောင်းအထူးသဖြင့်လူတို့အနာဖိဆိုင်ရေးလှုပ်ရှားမှုမှာပါဝင်မှုကြောင့်ပွဲမရရှိခဲ့တဲ့မြန်မာကျောင်းသားများတို့အထူးထက်သွင်းစဉ်းစားတင်ကြောင်းထိုင်းဆိုရကိုအကြံပြုထားပါတယ်မြန်မာနိုင်ငံတို့ဘေကင်းလုံးကျုံစွာပြန်နိုင်ခြင်းမရှိတဲ့မြန်မာကျောင်းသားများနဲ့ဗီဇာတော့မဟုတ်နိုင်ငံကူးလက်မှတ်စာအုပ်တည်တန်းကုန်ဆုံးနေတဲ့မြန်မာကျောင်းသားများကိုအကာအကွယ်ပေးရရန်ဆုံးဖြတ်ချက်များချမှတ်ပြဋ္ဌာန်းတင်ကြောင်းထိုင်းဆိုရအနေနဲ့ကျောင်းသားများကိုယာယီအဖြစ်အနည်းဆုံး2နှစ်ဒို့မဟုတ်ပြိပခပေးဆုံးပြီးဘေကင်းစွာပြန်နိုင်သည့်အထိ၎င်းတို့ရဲ့ကျွမ်းကျင်မှုနဲ့ဒို့မဟုတ်အသိပညာအရာပညာသင်ကြားရေးနဲ့လုံလောက်ကန်ရေးကိုခွင့်ပြုပေးတဲ့လို့ကြံပြုထားပါတယ်မြန်မာနိုင်ငံမှာဂျမက်စစ်တပ်အာဏာသိမ်းပြီးနောက်ပိုင်းမြန်မာစစ်တပ်နဲ့အတိုက်ခံလက်နက်ကင်တပ်ဖွဲ့များကြားပြိပခများပုံမှုပြင်းထန်လာပြီးတော့အဆိုပါပြိပခများကြောင့်အင်ဒီဂျင်းနိုင်ငံများသို့စစ်ဘေးဒုက္ခသည်9,900နဲ့ပြည်တွင်းနေရဆုံးခွာနေရသူ25,400,450ရှိတယ်လို့ကုလသမဂ္ဂကထုတ်ပြန်ထားပါတယ်နောက်တစ်ထပ်မှတင်ဆက်ပေးခြင်းတဲ့တဲ့ရင်ကတော့မြန်မာဘက်ချမ်းကတိုက်ပွဲတွေကြောင့်ထိုင်းနိုင်ငံနဲ့နေမိတ်နဲ့ထိုင်းပြည်သူများကိုထိခိုက်မှုမမြင်လိုပဲစစ်ဘေးရှောင်ပြည်သူများအတွက်လူသားချင်းစာနာမှုကိုကြီးပေးရန်အသင်းရှိနေတယ်လို့ထိုင်းဝန်ကြီးချုပ်ပြောခဲ့ပြီးတော့အမှတ်နဲ့တရားပတ်ဝန်းကျင်ကိုစကောင်းစီရဲ့တိုက်လေယာဉ်များကဘုံကျဲချတဲ့တဲ့ရင်ကိုတင်ဆက်ပေးကြပါတယ်မြန်မာဘက်ချမ်းကတိုက်ပွဲများကြောင့်ထိုင်းနိုင်ငံနဲ့နေမိတ်နဲ့ထိုင်းပြည်သူများကိုထိခိုက်မှုကိုမမြင်လိုပဲစစ်ဘေးရှောင်ပြည်သူများအတွက်လူသားချင်းစာနာမှုကိုကြီးပေးရန်အသင်းရှိနေကြောင်းထိုင်းဝန်ကြီးချုပ်ဆော်ရတာတာဘင်ကလူမှုကွန်ရက်မှာတစ်ဆင့်တဲ့ရင်ထုတ်ပြန်ပါတယ်ဒီကနေ့မနက်ပိုင်းထိုင်းမြန်မာနယ်စပ်အမှတ်နဲ့ချစ်ကြည်ရဲ့တရားမှတိုက်ပွဲများပြင်းထန်ဖြစ်ပွားပြီးတဲ့နောက်ထိုင်းဝန်ကြီးချုပ်ကထို့သို့တဲ့ရင်ထုတ်ပြန်လာခြင်းဖြစ်ပါတယ်ထိုင်းမြန်မာချစ်ကြည်ရဲ့တရားအမှတ်နဲ့နယ်မြေတွင်မြန်မာဘက်ချမ်းတိုက်ပွဲတွေရဲ့အခြေအနေတွေကိုအနီးကပ်စောင့်ကြည့်နေပါတယ်ဒီတိုက်ပွဲတွေကြောင့်ထိုင်းနယ်မြေစိုးမိုးရေးကိုထိခိုက်မှုတွေရှိလာမှာကိုမလိုလားပါဘူးထိုင်းနိုင်ငံရဲ့နယ်နိမိတ်နဲ့ထိုင်းပြည်သူတွေရဲ့လုံခြုံရေးကိုကာကွယ်ဖို့ဆင်တင်ရှိနေပါတယ်တစ်ချိန်တည်းမှာပဲလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေကိုလည်းလိုအပ်တာနဲ့ချက်ချင်းပေးဖို့အသင်းရှိနေပါတယ်လို့ထိုင်းဝန်ကြီးချုပ်ကလူမှုကွန်ရက်မှာတစ်ဆင့်သတင်းထုတ်ပြန်ထားပါတယ်လတလောထိုင်းမြန်မာနယ်စပ်မြန်မာဘက်ချမ်းအမှတ်နဲ့ချစ်ကြည်ရဲ့တရားမှာအကြမ်းစက်ကောင်စီတပ်ကတိုက်လေယာဉ်များရဟရင်များနဲ့လေကြောင်းတိုက်ခိုက်မှုတွေကိုတောက်လျှောက်ဆွတ်တိုလှုပ်ဆောင်နေရဒီကနေ့မြန်မာစံတော်ချိန်မွန်လွဲ12:30ချိန်ထိုင်းစံတော်ချိန်မွန်လွဲ10:00မှာတိုက်လေယာဉ်နဲ့ဘုံနှလုံးကျဲချသွားကြောင်းသိရပါတယ်ဆက်လက်ပြီးမြန်မာဘက်ကပြစ်ခတ်လိုက်တဲ့တနက်ကြီးကထိုင်းနေအိမ်တစ်ခုတွင်းသို့ရောက်ရှိကာမြန်မာစစ်ဘေးရှောင်ပြည်သူများကိုထိုင်းစစ်တပ်နဲ့ရဲများကလက်ခံကူညီပေးနေတဲ့သတင်းကိုတင်ဆက်ပေးကြပါတယ်ကင်းပြည်နယ်မြောက်ရီမြို့နယ်ထိုင်းမြန်မာနယ်စပ်အမှတ်နှစ်ချစ်ကြည်ရဲ့တရားနည်းမှာအကြမ်းစက်ကောင်စီတပ်များနဲ့တော်လှန်ရေးတပ်များတိုက်ပွဲဖြစ်ပွားလျက်ရှိရာတိုက်ပွဲတွင်းမှာပြစ်ခတ်လိုက်တဲ့လက်နက်ငယ်ကြီးတချို့ဟာထိုင်းနိုင်ငံဘက်ချမ်းမှရှိတဲ့နေအိမ်တစ်ခုတွင်းသို့ဝင်ရောက်လာတယ်လို့မဲဆောက်မီဒီယာကသတင်းဖော်ပြခဲ့ပါတယ်ဒီကနေ့မနက်ပိုင်းမြန်မာဘက်ချမ်းမှတိုက်ပွဲများပြင်းထန်နေရာထိုင်းဘက်သို့လက်နက်ကြီးကြီးများကြားရောက်မှုရှိနေရမှာထိုင်းပြည်သူတို့ရဲ့နေအိမ်တွင်းသို့လက်နက်ငယ်ကြီးတောင်ဝင်လာကြောင်းအဆိုပါကြီးဟာပရင်းပောက်ကိုပေါက်တွင်းခဲ့ပေမဲ့လည်းတစ်စုံတစ်ဦးမှထိခိုက်မှုမရှိကြောင်းသိရပါတယ်မြန်မာဘက်ချမ်းထိုင်းမြန်မာနယ်စပ်ချစ်ကြည်ရဲ့အမှတ်နှစ်တရားနည်းမှာလက်ရှိချိန်ထိတိုက်ပွဲများဆက်လက်ဖြစ်ပွားနေဆဲဖြစ်ပြီးစကောက်စီတပ်ဘက်ကလည်းတိုက်လေယာဉ်နဲ့တိုက်ခိုက်ရေးရဟယင်များပြန်ဝဲလျက်ရှိကြောင်းတိုက်ပွဲများကြောင့်ထပ်ပြေးလာတဲ့စစ်ဘေးရှောင်ဒုက္ခသည်တွေကိုထိုင်းစစ်တပ်နဲ့အာဏာပိုင်များကစတင်လက်ခံကူညီပေးနေကြောင်းသိရပါတယ်အခုကတော့စစ်ဘေးရှောင်နေတောင်ရင်မြစ်ကိုဖျက်ပြီးပြေးလာတဲ့အကုန်ထိုင်းဘက်ကကူပေးနေတယ်နေရာချထားပေးနေတယ်ဒီဘက်မှလည်းတိုက်ပွဲကမရက်သေးဘူးတထုံထုံတတိုင်းတိုင်းပဲပြင့်နေကြတယ်စကောက်စီကင်းထောက်လေယာဉ်တွေလည်းလာတယ်အခုဂျာဖိုက်တာနဲ့တိုက်ခိုက်ရေးရဟယင်တွေကလည်းတက်လာတယ်ဆိုတဲ့သတင်းတွေရထားလို့အကုန်လုံးထိုင်းဘက်ပြေးနေကြတာလို့မြောက်ရီစည်ရေးသတင်းရှင်းမြစ်ကရှင်းပြပါတယ်နောက်တစ်ထပ်မှတင်ဆက်ပေးခြင်းတဲ့သတင်းကတော့အမှန်နဲ့ချစ်ကြည်ရဲ့တရားဝင်တွင်းသို့တော်လန်ဟိတက်များဝင်ရောက်ရှင်းလင်းနေပြီးခန်းဆဲပြင်ရနေရာများကိုအဓိကဖယ်ရှားနေကောင်နှစ်ပတ်တိုက်ပွဲပြင်းထန်နေခဲ့ပြီးစစ်တပ်ကရန်တမ်းပစ်ခတ်မှုတွေကြောင့်ထိုင်းဘက်ကိုလက်နက်ကြီးကြီးကြားတဲ့ပြင်ရဲတပ်တို့ထိခိုက်တဲ့သတင်းကိုတင်ဆက်ပေးကြပါတယ်။ကင်းပြည်နယ်မြောက်ရီမြို့နယ်ခလာရ905တပ်မှထွက်ပြေးသွားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်များပုံအောင်နေတဲ့အမှန်နဲ့ချစ်ကြည်ရဲ့တရားဝင်တွင်းကိုတော်လန်ဟိတက်များဝင်ရောက်နေပြီးတော့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာထိုင်းမြန်မာနယ်ခြားတောင်ရင်မြကန်ဘေးမှာစူးလိုက်ပြုံလိုက်ထွက်ပြေးနေကြတယ်လို့ KNL ရဲ့စီရေးသတင်းရှင်းမြစ်ကပြောဆိုပါတယ်။စစ်တပ်ကအမှန်နဲ့ချစ်ကြည်ရဲ့တရားဝင်တွေကနေကန်နပူဘက်တော်ဆုတ်သွားပြီးအခုရှစ်ခွဲဝင်းကျင်လောက်မှာတရားဝင်တွေကိုပူးပေါင်းဖွဲ့တွေရောက်နေပြီးတော့ခန်းဆဲပြင်းတဲ့နေရာတွေကိုအဓိကရှင်းနေပါတယ်။ကန်နပူဘက်ကိုထွက်ပြေးသွားတဲ့စစ်သားတွေကိုထပ်ပြီးရှင်းလင်းရေးလုံးဝမလုပ်ဘူးတော့မသိရသေးဘူးလို့စီရေးသတင်းရှင်းမြစ်ကဆိုပါတယ်။မြားရီမျိုးဆောင်တက်ခါလိုက်ရ905တက်ကစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာအီပီလာဆက်ရဲနဲ့ညာပိုင်းအမှန်နဲ့ချစ်ကြည်ရဲ့တရားနည်းတို့ဆုတ်ခွာခဲ့ပြီးလက်နက်မချပဲစစ်ကူတပ်များကိုစောင့်ဆိုင်းနေတာကြောင့်ယမန်နေ့ညာပိုင်းမှာစတင်ပြီးတော်လိုင်းတပ်များကဝင်ရောက်တိုက်ခိုက်ခဲ့ခြင်းဖြစ်ပါတယ်။လက်ရှိမှာအမှန်နဲ့ချစ်ကြည်ရဲ့တရားနည်းမှာရှိတဲ့ဂျီဝါများမှာပြည်သူများစစ်ဘေးရှောင်နေရပြီးစစ်ကောင်စီကလေရင်နဲ့ဘုံလာကျဲမာကိုဒေသနေပြည်သူများကစိုးရိမ်နေကြကြောင်းသိရပါတယ်။ဇိုင်းစုံစနစ်ကိတ်ဤလက်နက်ကြီးကြလို့ပြည်သူတို့ဦးထီတယ်။ဗိုလ်မှူးတာထွေးလန်းနဲ့လက်နက်ကြီးကြတာတရားနည်းထက်ကစစ်တပ်ကပြစ်တာထိုင်းဘက်ကိုလည်းကြီကြတယ်လို့ဒေသနေပြည်သူတို့ဦးကပြောဆိုပါတယ်။ဆက်လက်ပြီးထပ်မံတင်ဆက်ပေးခြင်းတဲ့တဲ့ရင်ကတော့ဝိုင်းမော်နဲ့ဘာကတ်မှာ KIA နဲ့စစ်ကောင်စီတို့တိုက်ပွဲပြင်းထန်နေပြီးစစ်ကောင်စီတပ်သား13ဦးထေသွားတဲ့တဲ့ရင်ကိုတင်ဆက်ပေးကြပါတယ်။ကချင်ပြည်နယ်ဝိုင်းမော်မြို့နယ်လူမြန်ဂျီဝါနီမှာအကြမ်းစစ်တပ်နဲ့ကချင်လုံးမြောက်ရေးတပ်မတော် KIA တို့တိုက်ပွဲပြင်းထန်ဖြစ်ပွားလျက်ရှိတယ်လို့သိရပါတယ်။ဝိုင်းမော်မြို့နယ်လူမြန်ဂျီဝါနီမှာယမနေ့အီဘီလာ19ရက်နေ့ညပိုင်းကအကြမ်းစစ်ကောင်စီတပ်ဖွဲ့ဝင်များနဲ့ KIA တို့တိုက်ပွဲဖြစ်ပွားရာစစ်ကောင်စီရဲ့ခါလိုက်ရ58ကနေပြီးတော့လက်နက်ကြီးများနဲ့ဇက်တိုက်ပစ်ခတ်ခဲ့တဲ့တော့လူမြန်ရွာမှာရှိတဲ့ဒေသခံများထွက်ပြေးပုန်းရှောင်နေရကြောင်းသိရပါတယ်။လူမြန်ရွာတွေကဆက်ရှောင်နေလောဝနှစ်ချင်းခရိယံဘုရားကျောင်းထဲမှာရှောင်ပုန်းနေရတယ်။ဝါရှောင်ရွာကနေထွက်လာတဲ့တပ်ကို KIA ပူးပေါင်းတပ်ကတိုက်ခိုက်တာလို့သိထားပါတယ်။လက်နက်ကြီးတန်လက်နက်ငယ်တန်တွေတော့ဇက်တိုက်ကြားနေရတယ်။အထူးကိစ္စဆုံးတော့မသိရသေးဘူးလို့ကချင်းစစ်ရေးသတင်းရှင်းမြစ်က ARD တိုင်းကိုပြောပါတယ်။ယမန်နေ့အီဘီလာ19ရက်နေ့တရက်ထဲမှာ
Mabe, Pagan and Yomi Wajama, Sajong Tula, Second City Tago, Kia, Dapo Wimaga, Sanjo, Taka Kayama, Second City Tata Sadong, the Zombie, Leo, Pientan, Tanya, Yashigega, Lena Kayamaba, Tinsa Yashi Gerelule, the Abaring, Kachinola, Damrogi, and her Second City Baga, Segune, Tabu, Mabulo Nayandua, Pagan at Nine Jongago, Piatta Tabi, Pomologe, Lambango, Tincho Tana, and Lute Abaring, Tabi and Gangon Chisai Casa Tata, Tante, Gokamu, Nemi, Yama, Myojao, Myozengu, Myozo, Sakanigo, Kia, Timba Yashi, Tajong, Lady Abaring. I know Gerigo, but do be any less or a tolan size, Yida Tamugo, Tinsa Bibaming. Nyaga, Yango, Chin in Epatabi, Malaragon, Seromu, Piago, Labi, Yeriabe, Chi the Lulu, Nibirogo, Tampi, Pianpi, the Lulu, Sayajis always so go, Paisa, Taisha, the Lulu, Kananido, but they Mugo, Mala, Yoni, the Lulu, Netrini, Pionsa, Talara, Tuyabaring, Mami Jame Tamaring, Kunasana, Nibi, Anna Tina, Tiamu, and Musore, Sagago, Pidure come out to get home, maybe Nidigo, let you eat to a Nido Mabe, Pong Alento is so be on Malaga, 2 years, Suya, Puem, Yamiaswago, says at the Lupe to Akebaring, Taga, Anna Timbidan, Mala, Ye, Patamason, Chimbo. Duriaga Biduri Nyanya Tambon Dibi Malago Toto Nide Chema. Dong Sansujigo Piano Lai Bi Hesore Tringo Ludu Jare Tebi Lighting. Biduri Kamiatege Homalo Biore Duga Bio, Mie Jare Duri Cha, Tambone Todigo Lubia De Duga Lubiene Saiwami Bi Kanaya Bianing. Time Malaga Dong Sansujigo Malo Debi, Taune Tidong Dudia Chene Poge Tirem Hobala, Majagin Tadia Chen Tomia Marin. So when let go long wood Roma, Mala let Chirago Dronti, Pionin Sedago Jigamia Shotai Tone Chicken Yaro, Mala Jin Yarwinjin Silly in it. ทั่วปีอย่าบาริงอิมดันซอกแชกวยเกยอะไรตัวบีดูริโกอายุงเปียงเลซาโบดองซันซูจิโกยาติอุรุปูโลเนียชวยเบเรซอเรเจนเนเจนเวมีเดียกานิซาบิดอล่วยมาริงดาเมเออาริตรินดาวเยทาวแลมุนเนทั่วบอลาเรชะกอดองซันซูจิฮาเจนทาวเนมาเบซะบีชิเนบาริเรง ဒါကြောင့်ခဲကြရကိုလိုက်မကြည့်ပဲခဲတွေကိုသာဘယ်သူပြင်းနေလဲဆိုတာမြင်အောင်ကြည့်ဖို့လိုပါတယ်။အဲလိုကြည့်လိုက်ရင်ချုံပုတ်ထဲမှာခဲလုံးနေကင်ပြီးစောင်းချောင်ထိုင်နေတဲ့စားပုတ်ကိုရှင်းတာတွေ့ရပါလိမ့်မယ်။အခုတော့မာလာခမရသူသွားမဲ့နေရာတွေကိုPDF တွေတီးမှာခဲတစ်စီရန်ရောက်မှာကြောင်းနေရပြီတော့ရောက်တဲ့နေရာတိုင်းမှာလည်းစိတ်အေးလက်အေးနဲ့အရင်လိုနေထိုင်လို့မရပဲဆိုရင်တော့ကတွေရောက်နေရပါတ
အဲ့ဒီယာရူတိုဆိုတဲ့အတန်းကိုကြားရပြန်တော့ခေါင်းဆက်ကနေထောင်ပြီးဟိုရဲမှုကြီး၄ယောက်ကိုပြင်းပြင်းပြမာရောနံပါတ်၁ရဲရူခန့်ချုပ်ရဲမှုချုပ်စောမိုတန်နံပါတ်၂ရထားရဲတပ်ဖွဲ့မှုရဲမှုချုပ်မိုတန်အောင်နံပါတ်၃ရဲထောက်ချုပ်ရဲမှုချုပ်စောခင်းအောင်နဲ့နံပါတ်၄ရဲလေးချင်းအကြောင်းအုပ်ရဲမှုကြီးမျိုးတန်ကျော်တို့ပဲဖြစ်ပါတယ်အဲ့ဒီရဲမှုကြီးတွေကရဲမေချောချောလေးတွေကိုမြင်ရင်အရန်ယာရူတိုးပေးခြင်းတဲ့တေချောင်းကိုပြီးရင်ပြီးတင်ပေးတဲ့နှုတ်ပြေရေးပြေတွေကိုလည်းကျူးရှင်ဆိုပြီးလေးကျင့်ပေးပြန်တဲ့လူတွေးအဝတွေးဆိုတာကိုလည်းခဏခဏနီးကပ်တွဲဆောင်ပေးတဲ့အလိုတူတူမတူတူတွေးသားတွေတလက်ဟောနဲ့ထောင်ချခံပြီးတော့အပြင်းပြင်းလေးကျင့်ပေးခဲ့ကြပါတဲ့အခုဆိုရင်မားလာရဲ့မြန်မာနိုင်ငံရဲတပ်ဖွဲ့မှအဲ့ဒီရဲမှုကြီး၄ယောက်ရဲ့အာချိုးမှန်တဲ့ယာရူတိုးတွေလုပေးတာခံလိုက်ရတဲ့ရဲမေချောချောတွေဆိုတာတပုံမတပုံကြီးဆိုပဲအဲ့တော့အပွင့်တက်တက်မတက်တက်အေးရှိရှိမရှိရှိမားလာလက်ထက်ပြည်သူရဲမေလက်လက်လေးတွေမြင်ဟိုရဲမှုကြီး၄ကောင်ကိုအလိုလိုစိတ်ထဲကနေဆဲမိနေပြန်ရောဩငါလဲတဒုက္ခပါလားအခုတော့လူတိုင်းမှာဒုက္ခကိုစီရှိတယ်ဆိုတာလက်ခံလိုက်ပါပြီဆိုပြီးရေးသားထားတာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါခင်ဗျာ။အခုလို့ဆုံးတီနားဆင်ခဲ့ကြတဲ့သတင်းပိတ်သက်များကိုကျေးဇူးထူးပဲတင်ရှိပါတယ်။နောက်ထပ်ပြည်ရင်းပြပါသတင်းတော်လိုင်းဘတ်တော်သားများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်။အားလုံးပဲကိုစိတ်နှပြွှန်လန်းချမ်းမြေကြပါစေခင်ဗျာ။